မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာနေပြည်တော်ရန်ကုန်နဲ့မန္တလေးအပါအဝင်ပြည်နယ်နဲ့တိုင်း14ခုကရဲမှုချုပ်နဲ့ရဲမှုကြီး14ဦးကိုလမ်းပန်းဆက်သွယ်ရေးဝန်ကြီးတာဝန်ကအနားဘက်ကလူပုဂ္ဂိုလ်14ဦးကိုပြောင်းလဲခန့်အပ်ထားလိုက်တယ်လို့စစ်ကောင်စီကမင်းညားကထုတ်ပြန်ကြေညာပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်လစ်တစ်ကိုအရလမ်းပန်းဆက်သွယ်ရေးဝန်ကြီးတွေဖြစ်တဲ့ရဲမှုချုပ်မျိုးမင်းထိုက်ရဲမှုချုပ်တင်ကိုကိုနဲ့ရဲမှုကြီးကျော်ထွန်းရဲမှုကြီးအောင်မြင့်နိုင်ရဲမှုကြီးမြင့်ထွန်းရဲမှုကြီးကျော်ထွတ်ရဲမှုကြီးလင်းထွတ်ရဲမှုချုပ်စိန်လွင်ရဲမှုကြီးမျိုးဆွေရဲမှုကြီးတက်လွင်ရဲမှုကြီးတင်စော်ထွန်းရဲမှုကြီးမမောင်ဦးရဲမှုကြီးဝင်းကျော်နိုင်တို့ကိုတာဝန်ကနေအနားပေးခဲ့ပါတယ်တာဝန်ကနေအနားပေးလိုက်တဲ့နေပြည်တော်ကောင်စီဝင်နဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးတွေနေရာမှာဦးမေဦးဦးခင်မောင်ထွေဦးအောင်မျိုးတန်းဦးညီညီစောဦးခင်မောင်အေးဦးအောင်စောလိုင်ဦးတင့်ဆွေဦးအောင်သူဦးဦးအောင်စောဦးဦးတင့်စန်းနိုင်ဦးအောင်ကျော်မိုးဦးကျော်ကျော်စိုးဦးနေဝင်းအောင်ဦးနေမျိုးအောင်တို့ကိုအစားထုတ်ခံခဲ့ပါတယ်အခုခန့်အပ်လိုက်တာတပ်ဘက်ကအငင်းစားတွေများတယ်လို့ပြည်ထောင်စုနဲ့နှိဆက်သူတူကဒီဗီဘီကိုပြောပါတယ်ဒါအပြင်စစ်ကောင်စီကနေပြည်တော်ကောင်စီဝင်ဦးအောင်ခိုင်ဆွေနဲ့ကချင်ကရင်စကိုင်းတနင်္သာရီပဲခူးမန္တလေးမွန်ရန်ကုန်ရှမ်းနဲ့ARD တိုင်းဒေသကြီးအစိုးရအဖွဲ့တွေကလူမှုရေးဝန်ကြီး10ဦးကိုလည်းတာဝန်ကနေအနားပေးကအစားထိုးပြန်လည်ခန့်အပ်ခဲ့ပါတယ်ခင်ဗျာ ARD တိုင်းကန်ကြီးတောင်မြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့တိုင်းလွတ်တော်ကိုယ်စားလှယ်ဦးစိုးမိုးထွန်းကိုစစ်တပ်ကဖမ်းဆီးရိုက်နှက်ဆစ်ဆဲခဲ့မှုကြောင့်စိုးရိမ်ရတဲ့ဒဏ်ရာတွေရရှိပြီးပဋိပံထောင်ထဲကဆေးရုံမှာဆေးကုသမှုခံယူနေရတယ်လို့ဤဆက်သူတွေစီကသိရပါတယ်ဦးစိုးမိုးထွန်းဟာစစ်တပ်ကအာဏာသိမ်းကလေးကတင်းရှောင်နေတာဖြစ်ပြီးကန်ကြီးတောင်မြို့နယ်မြင်းကစိတ်ကျွာကသူ့နေအိမ်ကိုခဏပြန်လာစဉ်သတင်းပေးတွေကြောင့်ဇန်နဝါရီလ18ရက်ညပိုင်းမှာဖမ်းဆီးခံခဲ့ရတာလို့သိရပါဗျ။လက်ရှိမှာတော့ဦးစိုးမိုးထွန်းကပသိမ်မြို့အနောက်တောင်တိုင်းစစ်ဌာနချုပ်စစ်ကြောရေးကနေပသိမ်အကျဉ်းထောင်ကိုပြောင်းရွှေ့ထားပြီးရိုင်းနှက်ခံထားရတဲ့ဒဏ်ရာတွေကြောင့်ထောင်တွင်းဆေးရုံမှာဆေးကုသမှုခံယူနေရတယ်လို့သူနဲ့နှိဆက်သူတွေကပြောပါဗျ။ညနာတွေကြောပြင်းတွေမှာညုံမဲဒဏ်ရာတွေအပြင်ပေါင်တချမ်းကျေမွားကပုတ်သွားပြီးထောင်ဆေးရုံမှာပဲဆေးကုနေရတယ်လို့နိဆက်သူတယောက်ကပြောပါဗျ။ဦးစိုးမိုးထွန်းဟာ2015နဲ့2020ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲတွေမှာ NLD ပါတီရဲ့တိုင်းကိုယ်စားလှယ်အဖြစ်ကန်ကြီးတောင်မြို့နယ်ကနေဝင်ရောက်ရှင်ပြိုင်ပြီးအနိုင်ရခဲ့သူလို့သိရပါဗျခင်ဗျာ။စစ်ကောင်စီအလွန်ပြည်ထောင်စုတည်ဆောက်ရေးနဲ့ပတ်သက်လို့တော်လိုင်းအဖွဲ့အစည်းတွေအကြားသဘောတူညီမှုရှိထားဖို့လိုအပ်တယ်လို့ KIO ဥက္ကဋ္ဌကပြောပါဗျ။တော်လိုင်းအဖွဲ့တွေအကြားဘုံသဘောတူညီချက်ဘလောက်ထိအရေးကြီးမလဲသိနိုင်ဖို့နိုင်ငံရေးလှိလာသုံးသက်သူတွေရဲ့အမြင်ကိုထောက်အငါမင်းမြန်တင်ဆက်ထားပါရခင်ဗျာ။မြို့တော်လိုင်းရာမြန်မာနိုင်ငံမှာရှိခဲ့တဲ့တော်လိုင်းရေတွေအင်အားအကြီးဆုံးတော်လိုင်းရေဖြစ်ပြီးစစ်ကောင်စီအလွန်မှာနိုင်ငံကိုအမြန်ဆုံးပြန်ပြီးတည်ဆောက်နိုင်မှုကအရေးကြီးတယ်လို့ KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအမလာကဖေဖော်ဝါရီ9ရက်နေ့မှာကြေညာတဲ့ KIO နှစ်ပတ်လည်နေ့အခမ်းအနားမှာပြောဆိုခဲ့ပါတယ်။ဒါကြောင့်စစ်ကောင်စီကိုတော်လှန်နေကြတဲ့အဖွဲ့အစည်းတွေကြာအမြင်သဘောထားတွေကိုဆွေးနွေးညှိနှိုင်းသဘောတူထားကြဖို့မဖြစ်မနေလိုအပ်တယ်လို့လည်းဆိုပါရတယ်။အဲ့လိုသဘောတူညီချက်မရှိထားဘူးဆိုရင်အချင်းချင်းကြမှာပြဿနာတွေပေါ်ပေါက်လာနိုင်တယ်လို့လည်းဗိုလ်ချုပ်ကြီးအမလန်ကသတိပေးပါရတယ်။နိုင်ငံရေးလှိတာသုံးသပ်သူအသံဆိုနိုင်ကတော့တော်လှန်အင်အားစုတွေကြာဆွေးနွေးညှိနှိုင်းမှုတွေလှုပ်ဆောင်တင်လာမှန်ပေမဲ့အသေးစိတ်တွေကတော့စစ်ကောင်စီပြုတ်ကျပြီးမှသာဆွေးနွေးကြတာအကောင်းဆုံးဖြစ်မယ်လို့ဆိုပါရတယ်။ညောင်ပိုင်းကအဗီယန့်ရှိဖို့ว่าฟังเนี่ย ambience ซีพอซีดีเนี่ยนะครับคือว่ากูจะรู้พอซีดีก็ไอ้ ambience เนี่ยมันบาร์พอซีดีเนี่ยทีอย่างกูสุขเนี่ยกูทําดูชื่นนี่ได้กันครับเลยเนี่ยดาเรียก็ตะเกียงกูจะรู้จุดเนี่ยเนาะตะมุกิซีนี่แหละเนาะชีวิตเนี่ยจําบ่สุดแล้วစစ်ကောင်စီပြုတ်ကျသွားမှာပဲဒီမှာဘလို့စေဘယ်ရန်တော့မှဘယ်လိုလုပ်အောင်ဆိုတဲ့ကျွန်တော်တို့ဒီအဆုံးဖြတ်ပေးကျွန်တော်တို့ဘဝရတဲ့ချမ်းမှကျင်းတုံးမှာဘာညာဆိုတော့မျိုးရလို့ဘလို့ကိုနေမှုမချင်ပါဘူးဆရာနာရှင်ပြုတ်ကျရေးတော့တပောင်းစုဖွဲ့စည်းရေးကိုပထမဦးစားပေးစဉ်းစားဖို့လိုတယ်လို့နိုင်ငံလိလာသုံးသပ်သူဒေါက်တာလှကျော်စောကပြောပါတယ်ဒီအဆင့်ကနေယုံကြည်မှုတည်ဆောက်ပြီးမှသာနောက်တစ်ဆင့်ကိုလွယ်လွယ်ကူကူတက်နိုင်နိုင်မယ်လို့လည်းဆိုပါတယ်ဘာလဲပြောပေါင်းများပါပြီဒီဆဲလ်စုတိုက်တဲ့အခါမှာတစ်ဖွဲ့ကောင်းတဦးကောင်းမရဘူးအဲတဖြည်းဖြည်းအားလုံးစုစည်းပြီးတော့တပေါင်းစုကြီးခြေခြေပြန့်ပြန့်ဖွဲ့ပြီးတိုက်ရမယ်ဆိုတော့အဲ့လိုဖွဲ့ရင်းဖွဲ့ရင်းကနေကျွန်တော်တို့အချင်းချင်းများမှာယုံကြည်မှုတွေရတည်ငြိမ်မှုတွေရအဲနောက်ပြီးတော့စီးကမ်းမှုတွေရရင်နောက်တစ်ဆင့်တက်တဲ့အခါပိုလွယ်နေတယ်အခုအချိန်ကတော့နည်းနည်းစောသေးတယ်လို့ပဲဗျဟိုဒါမဲ့ဟို
အော်ဘယ်လိုကောင်းလဲအရှိကြီးတဲ့ခေါင်းဆောင်တွေကတော့ဒီဟာကိုကောင်းတဲ့ထည့်ထားတာတော့မှန်တာပေါ့နော်ကျမတို့တကယ်တကယ်ကိုယ့်လက်ထဲအဲတကယ်လို့ရဲတန်းကြီးတိဆောက်ဖို့အနာတွေရလာရင်ဘယ်လိုလုပ်မလဲဆိုတာတော့ဟိုတဆုံးတရားကောင်းနေမှာစဉ်းစားထားတာတော့ရှိတာပေါ့ဒါပေမဲ့အခုချိန်မှာအပုံတန်နေဆွဲတာစီးနေနေဆွဲတာတော့မလို့အသေးဦးထင်တယ်မလုပ်တတ်သေးဦးထင်တာပေါ့နော်ဒါကျမတို့ဦးရဲ့အမြင
အစိုးရကတော့ဆရာနာရှင်ချုပ်ငင်းရင်နဲ့ဖရဲပြည်တော်စုတိဆောက်ရေးအတွက်အတူတကွာလက်တွဲဖော်ဆောင်နေကြတဲ့အဖွဲ့အစည်းတွေကြားပုံသဘောထားယက်တီချက်တရက်ကိုပြီးခဲ့တဲ့ဇန်နဝါရီ31ရက်နေ့ကတိုင်းဒေသလက်နက်ကိုင်အဖွဲ့သုံးဖွဲ့ပေါင်းပြီးထုတ်ပြန်ထားပါတယ်။အဲဒီပုံသဘောထားယက်တီချက်ထဲမှာဆရာနာရှင်ချုပ်ငင်းရင်နဲ့ဖရဲဒီမိုကရေစီပြည်တော်စုပေါ်ပေါ်ရင်နဲ့ပတ်သက်လို့မြန်မာ့ချက်ဦးတီချက်ယက်တီချက်နဲ့လုပ်ငန်းစဉ်ဆိုပြီးအစဉ်လိုက်ဖော်ပြထားတာကိုတွေ့ရပါတယ်။အနာသိန်းစကောင်းဆောင်ကတော့တိုင်းဒေသလက်နက်ကိုင်တွေဟာကိုပိုင်ပြတ်တန်းဝင်နဲ့ကိုပိုင်အုပ်ချုပ်ခွင့်ကိုဥပဒေပြင်ပကနေတောင်းဆိုနေတယ်လို့ပြီးခဲ့တဲ့ဇန်နဝါရီလကစကောင်းစီအစည်းအဝေးမှာပြောဆိုထားပါတယ်။ကျွန်တော်ထားအောင်ပါ။စကိုင်းတိုင်းကလေးမြို့ကံပလဲရွာကကြံ့ခိုင်ရေးပါတီဝင်အမျိုးသမီးတစ်ယောက်ကိုဖေဖော်ဝါရီ10ရက်နေ့မနက်အစောပိုင်းတနင်္လာဝင်းချင်ကလေး PDF ကဖမ်းဆီးခဲ့တယ်လို့တော်လိုင်းအင်အားစုတွေကပြောပါရယ်။ဖန်စီခံရတဲ့အမျိုးသမီးဟာကံပလဲရွာသူအသက်43နှစ်အရွယ်ကြံ့ခိုင်ရေးပါတီဝင်ဒေါ်တီတီအေဖြစ်ပြီးသူ့ရဲ့အမျိုးသားကစစ်ကောင်စီတပ်ကတက်ချက်ဖြစ်တယ်လို့လူမှုကွန်ရက်စာမျက်နှာပေါ်မှာတက်မတော်ထောက်ခံကြောင်းနဲ့မကြာခဏရေးသားလေးရှိကတော်လိုင်းအင်အားစုတွေနဲ့အတိုက်ခံဖြစ်လေရှိပါတယ်။ညကတနါရီလရွာထဲကအိမ်အထိတက်ဖမ်းခဲ့တာဖြစ်ပြီးသူ့စီကဓာတ်တလက်ပတ်ဆက်အိမ်နဲ့ဖုန်းကိုတင်းစီရမိခဲ့ကသူ့ကိုကောင်းမွန်စွာနဲ့ရိုက်နှက်တာမှရှိပဲခေါ်ဆောင်ခဲ့တာပါလို့ကလေးမြို့တော်လိုင်းအင်အားစုအဖွဲ့ဝင်တယောက်က DPP ကိုအတည်ပြုပြောပါတယ်။လက်ရှိမှာဖန်စီရမိတဲ့ဒေါ်တီတီအေးကိုကလေးမျိုးတော်လိုင်းအင်အားစုဘက်ကစစ်ဆင်းနေတယ်လို့သိရပါဗျ။ဒေါ်တီတီအေးဟာဂံကောမျိုးနဲ့မြောက်ခင်ရန်ရွာမှာ PDF နဲ့ရောက်မီရှို့တက်ပြက်ခံရတာနဲ့ပတ်သက်ပြီးသတင်းပေးဆိုပြီးတန်တရားရှိကြောင်းပြောဆိုတာတွေရှိပေမဲ့ကလေးပကဖကတော့ဒါကိုအတိမပြုသေးပါဘူး။ဒါအပြင်ဒေါ်တီတီအေးကလည်းဒါနဲ့ပတ်သက်လို့သူမသိကြောင်းနဲ့သူ့ပယောကားကြောင့်တဦးတယောက်မှဒုက္ခရောက်တာမရှိဘူးလို့သူ့ရဲ့ Facebook မှာ Facebook ရှင်းကရေးသားထားပါဗျခင်ဗျာ။DPP ရုံးမြင့်တန်ကြားနောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇော်သစ်ပါကျေးဇူးတင်ပါတယ်ခင်ဗျာ